ရှိသောနေ့လေးဖြစ်ပါစေရှင်။နှုတ်ကပတ်တော်ဆင်ခြင်နှာထောင်ရင်ခွန်အာယူပူရန်အတွက်ခွန်အာယူစရာတမချန်းစာမှခန္ဓာလေးကိုအပတ်စဉ်ထုံးလွှင့်တက်ဆက်ပေးသွားမှာဖြစ်ပါတယ်။အေဖတ်ဩဝါဒစာအခန်းကြီး2အခန်းငယ်1မှ22သင်တို့သည်အထက်ကလောကီတရားသို့လာ၍အာကာသကောင်းကင်၏တကိုးကိုအစိုးရသောမင်းတီဟုသောညင်းဆန်သောသူတို့၌ပြုပြင်သောဝိညာဉ်၏အလိုတော်နှင့်အညီဒုစရအပြစ်တို့၌ကျင်လည်ကြ၍ထိုဒုစရအပြစ်၌သင်လျက်ရှိနေသောသင်တို့ကိုပင်ဘုရားသခင်သည်အသက်ရှင်စေတော်မူပြီထိုညင်းဆန်သောသူတို့နှင့်တကားငါတို့ရှိသည်မြသည်အထက်ကကိုယ်ကာယ၏အလိုသို့၎င်းစိတ်၏အလိုသို့၎င်းလိုက်သည်ဖြင့်ကာမဂုဏ်တို့၌ကျင်လည်သည်ဖြစ်၍ကျွင်းသောသူတို့ကဲ့သို့ပင်ပဂတိအတိုင်းအမျက်တော်ကိုခံရသောသူဖြစ်ကြ၏သို့တော်လည်းဂယုဏတော်နှင့်ကြွယ်ဝတော်မူသောဘုရားသခင်သည်ငါတို့ကိုချစ်တော်မူသောမဟာမေတ္တာတော်အားဖြင့်ဒုစရိုက်အပြစ်၌တေလျက်ရှိနေသောငါတို့ကိုခရစ်တော်နှင့်အတူအသက်ရှင်စေတော်မူပြီ။ယေရှုတော်ကြောင့်သာကယ်တင်ခြင်းသို့ရောက်ရ၏။ယေရှုခရစ်အားဖြင့်ငါတို့ကိုထမြောက်စေ၍ကောင်းကင်အရတ်၌နေရာပေးတော်မူပြီ။အကြောင်းမူကားထိုသခင်အားဖြင့်ငါတို့၌ယေရှုပြု၍ယေရှုတော်၏အလွန်ကြွယ်ဝခြင်းကိုနောင်ကပ်ကာလတော်၌ထင်ရှားစေမည်အကြောင်းဖြစ်သည်။ယုံကြည်သောအားဖြင့်ယေရှုတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏။ကိုယ်အလိုလျောက်ရောက်သည်မဟုတ်။ဖျားသခင်တနာတော်မူရာဖြစ်သည်။ကိုယ်ကုသိုလ်ကြောင့်ကယ်တင်တော်မူခြင်းသို့ရောက်သည်မဟုတ်။သို့ဖြစ်၍အဘယ်သူမျှဝါကြွားစရာအခွင့်မရှိ။အဘယ်ကြောင့်နည်းဟုမူကားငါတို့သည်ကောင်းသောအကျင့်တို့ကိုကျင့်ရမည်အကြောင်းယေရှုခရစ်၌ပြုပြင်၍ဖန်ဆင်းတော်မူရာဖြစ်ကြ၏။ထိုကောင်းသောအကျင့်တို့၌ငါတို့သည်ကျင့်လည်ရမည်အကြောင်းဖျားသခင်သည်ငါတို့ကိုပြင်ဆင်တော်မူနှင့်မည်ထိုကြောင့်လက်ဖြင့်ကိုယ်ကာယ၌ပြုသောဝေါဟာရအရေးပြားလှီးခြင်းကိုခံသောသူတို့ခေါ်ဝေါ်သောအားဖြင့်အရေးပြားလှီးခြင်းကိုမခံသောလူဟု၍ခေါ်ဝေါ်ကြသောသာသနာပလူတို့အထက်၌သင်တို့သည်အထက်ကပဂတိအတိုင်းဖြစ်ကြသည်ကို၎င်းထိုအခါသင်တို့သည်ခရစ်တော်ကိုမသိဣသရေလအပေါင်းသင်း၌မဝင်ဂရိတော်ပါသောဗြိဉ္ဉ်တရားတို့နှင့်မဆိုင်မျောလင့်ခြင်းမရှိလောက၌ဖျားမဲ့နေကြသည်ကို၎င်းအောင်းမိကြလောသင်တို့သည်အထက်ကဝေးလျက်ရှိတော်လဲယခုမှယေရှုခရစ်၌ဖြစ်၍အသွေးတော်အားဖြင့်အနည်းသို့ရောက်ကြပြီအဘယ်တို့နည်းဟုမူကားထိုသခင်သည်ငါတို့၏ရံငိမ့်ခြင်းအကြောင်းဖြစ်တော်မူ၏ဝိနည်းအထုံးဖွဲ့နှင့်ဆက်ဆိုင်သောပြည့်ညတ်တရားဒီဟုသောရံညိုးဖွဲ့ခြင်း၏အကြောင်းကိုကိုယ်ခန္ဓာတော်တွင်ပယ်ရှင်းတော်မူသဖြင့်ပိုင်းခြားလျက်ရှိသောစัจ जा ဥဒ္ဒတိုင်းနယံကိုဖြိုဖျက်၍လူမျိုးနှစ်စုတို့ကိုတစ်စုတည်းဖြစ်စေတော်မူ၏အကြောင်းမူကားရံကိုနှိမ့်စေပြီးလျှင်ကိုတော်၌ထိုလူနှစ်စုတို့ကိုလူသစ်တဦးတကိုယ်တည်းဖြစ်စေခြင်းကပြင်ဆင်၍တလုံးတဝတည်းဖြစ်ပြီးသောထိုလူနှစ်စုတို့ကိုလဝါကတိုင်တော်အဖြစ်ရံကိုတက်ဖြတ်လျက်ဘုရားသခင်နှင့်မိတ္တဟာယဖွဲ့စေမိအကြောင်းတည်းထိုခရစ်တော်သည်လည်းကြွလာ၍ဝေးလျက်ရှိသောသင်တို့အား၎င်းနီးလျက်ရှိသောငါတို့အား၎င်းယံငိမ့်ခြင်းတရားဒီဟုသောဧဝံဂေလိတရားကိုဟောတော်မူ၏ထိုသို့ခရစ်တော်အားဖြင့်ငါတို့နှစ်ဦးသည်စိတ်ဝိညာဉ်တစ်လုံးတစ်ဝတည်းဖြစ်၍ခမည်းတော်ထံသို့တိုးဝင်ရမည်အခွင့်ကိုရကြပြီထိုကြောင့်သင်တို့သည်တကြွတနိုင်ငံသားမဟုတ်ဧည့်သည်လည်းမဟုတ်တတ်ရှင်သူတို့၏အမျိုးသားချင်းဖြစ်ကြ၏ဘုရားသခင်၏အိမ်တော်သားလည်းဖြစ်ကြ၏အဘယ်တို့နည်းဟုမူကားတမန်တော်တို့မှဆ၍ပရောဖက်များဒီဟုသောတိုင်းမြစ်အပေါ်၌သင်တို့သည်ထပ်ဆင့်၍တည်ဆောက်လျက်ရှိကြ၏ထိုတိုက်တောက်အမျက်ကြောင့်ကယေရှုခရစ်ဖြစ်သည်ထိုကြောင့်နှင့်တတိုက်လုံးသည်ဆေးဆက်၍ကြီးပွားသည်ဖြင့်သခင်ဖျားအဖို့လို့ငါသက်ရှင်သောဗိမ္မာန်တော်ဖြစ်၏ထိုဗိမ္မာန်တော်၌လည်းဖျားသခင်သည်ဝိညာဉ်တော်အားဖြင့်ကျင်းဝတ်တော်မူခြင်းအလို့ငါသင်တို့သည်ငါတို့နှင့်အတူတည်ဆောက်လျက်ရှိကြ၏
ရဘုံမှာထုတ်ဝေသောခွားပီးဆောင်ငယ်လေးများကိုအခမဲ့မာယူဖတ်ရှုနိုင်ပါတယ်။မာယူလိုပါက39 985 2112ဆက်သွယ်မာယူနိုင်ပါတယ်။ရစီတိုင်းပေါ်